ကျွန်တော်ညီမကတော့အိန္ဒိယဒီရုပ်ရှင်စီရောမှာအမှုဆောင်တွေကနေပြီးတော့ပါပါတယ်အဲပေါ့အေးနှုံးကလည်းဒီလိုမျိုးလှော်အားလာပေးဖြစ်တယ်ပြီးတော့လည်းဒီလိုမျိုးဒီရုပ်ရှင်စီရောကအလူတန်းထုတ်တဲ့အချိန်တိုင်းမှာလာဖြစ်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ဟိုပြောတာပေါ့နော်ဟိုရုပ်ရှင်ထဲမှာကျတော့ကိုအခုနောက်ပိုင်းကဟိုရုပ်ရှင်တွေရိုက်တာနေသွားပြီပေါ့နော်ရုပ်ရှင်ရိုက်တာနေသွားခါကျစပိုးဆက်ရနေနေကအများကြီးမတွေ့ရဘူးအခုလိုမျိုးဒါဆိုလို့ရုပ်ရှင်စီရောကနေပြီးတော့ဒီလိုမျိုးစပိုးဆက်ရနေပေါ့နော်အလူတန်းထုတ်တဲ့ခါမှာတော်တော်များများလာတာတွေ့ရဲ့အဲ့အတွက်ကြောင့်မို့လို့အားလုံးနဲ့လဲဆုံးရတယ်အဲ့အတွက်ကြောင့်မို့လို့ပြောပါတယ်ရှင်။ဟုတ်အခုကတော့လေဟိုအရင်အားတန်းဆောက်လို့ရှင်တော့ဇလန်းတွဲတွေရိုက်လာတဲ့အပေါ်မှာပေါ့နော်ဟိုဘယ်လိုပြောမလဲအခွင့်အလမ်းလေးတွေပို့ပြီးတော့ရှိလာပါပြီပေါ့နော်အရင်အားတန်းဆောက်လို့အများကြီးရှိလာပါပြီဒါတမလို့ဗီဒီယိုလောက်ကကြီးမရှိရတဲ့အတွက်ကြောင့်ရုပ်ရှင်ဇလန်းတွဲတွေမှာတော်တော်များများလဲပါလာကြပြီပေါ့နော်အဲ့အတွက်ကြောင့်ရှင်းရှောက်ရှင်းရှောက်ဒီလိုမျိုးဇလန်းတွဲတွေအများကြီးရိုက်မယ်ဆိုလို့ရှိလို့ရှင်တမလို့ရဲ့ဇပိုးဇက်ရံတွေကလည်းဘယ်လိုပြောမလဲအလုံးအကင်ပေါ့နော်ပို့ပြီးတော့များလာမယ်လို့ထင်ပါတယ်ဟုတ်ဟိုအခုကတော့ဇက်ရုပ်ကိုပေါ့နော်ဟိုအရန်ဘယ်လိုပဲမတူတဲ့ပေါ့အဲ့လိုဇက်ရုပ်မျိုးတွေရိုက်ထားတဲ့ကားတွေအများကြီးရှိပါတယ်အခုထွက်ဟိုတင်းမြတ်ဟာပေါ့နော်နင့်ဆိုတဲ့ဇလန်းရှိရဲ့နောက်အခုဆိုလို့ရှိရင်ဟိုစိုးတဲ့ဟာပေါ့နော်အခုလက်ရှိရိုက်နေတဲ့ဟာကြတော့ရင်သွေးပေါ့နော်ရင်သွေးဆိုတာကတော့အောင်သီရီနဲ့မဟာနဲ့ဘယ်လိုမျိုးပူပေါင်းပြီးတော့ရိုက်တဲ့ကားမှာမဲမဲပုံရိုက်တဲ့ကားမှာအခုလက်ရှိရိုက်နေပါတယ်အဲ့ဒါကတော့လုံးဝကာရိုက်တာတွေမတူတဲ့ဟာမျိုးတွေနဲ့ရိုက်နေပါတယ်ရှင်ဟုတ်ပုံထဲကလေအရင်ပေါ့ဟိုဘယ်လိုပြောမလဲအရင်ဗီဒီယိုလောကမှာတဲ့ဟာလင်းကားကဆုံးမှုတယ်ဘုံကရိုက်လိုက်လို့ရှိရင် drummer ဆိုလဲ drummer ကိုသူကဘသူကိုမဆိုနေရပေးတာဒီဇက်ဘိုးဇက်ရံဒီနေ့ဒီလူမမှပါတဲ့တယောက်ချင်းစီတိုင်းကိုသူကဇက်ကောင်တစ်ခုစီပေးတယ်ပြီးလို့ရှိလို့ရှိရင်သူကတက်တက်ချာချာဂယူးဆိုင်တယ်ပေါ့နော် item ပိုင်းကိုဒါလေးလိုတယ်ဒါလေးမလိုပေါ့ဘုံနဲ့ရိုက်ခဲ့တဲ့ကားတွေဆိုလို့ရှိရင်အမဆိုရင်အရင်တော့ဆိုလို့ရှိရင် second ကိုမှအဲ့လိုမျိုးအပြိုင်သဘောမျိုးတွေနဲ့တော့မှအော်တီရီယာနေပြီးတော့တက်ပြီးရိုက်ခဲ့ပေးတာဟာရှိတယ်ဗီဒီယိုမှာဗီဒီယိုခစ်တုံးမှာပေါ့နော်အဲ့တော့ကြောင့်ဘုံနဲ့ကတော့ဆုံးမှုတယ်ဘုံကအရန်တော်တယ်မျက်နှာကို detail ကြည့်တယ်တရုပ်ဆောင်တာတွေကိုလည်းအကုန်လုံး detail ကြည့်ပြီးတော့သူကတင်ပေးတယ်ပေါ့တင်ပေးတဲ့အတွက်ကြောင့်ဇလန်းကောင်းပြီးတော့ဇညွန်းလည်းကောင်းတဲ့အတွက်ကြောင့်ဘုံရဲ့ဟိုကားမှန်သမျှပေါက်တာပေါ့နော်ဟုတ်အဲ့ဒါကတော့မှရကန်ပေါ့နော်သူရဲ့ဥမာကန်နေစမ်းနေပေါ့ဥမာမမျိုးခိုင်လို့ပေါ့နော်မမျိုးခိုင်ကကြတော့ဟိုကာရိုက်တာကလည်းကွတ်တိကြတယ်ပေါ့နော်သူရဲ့လုပ်ပိုင်းကွက်တွေကလည်းအများကြီးရှိရပေါ့နော်ဇလန်းကလည်းတအားကောင်းတယ်အားလုံးကောင်းတဲ့အပေါ်မှာမူတည်ပြီးတော့သူကဒါ highlight ဖြစ်သွားတာပေါ့နော်သူရဲ့ကန်နေစမ်းတွေကလည်းဒီအချိန်မှာမမျိုးခိုင်ကလည်းဟိုတက်တဲ့အချိန်ဆိုတော့အားလုံးစုံသွားတာပေါ့အဲ့ဒီလိုမျိုးစုံသွားလို့ရှိရင်တော့အင်းနီစောစောလည်းဖြစ်လာပါပေါ့အခုလည်းစပါးနေတဲ့ဆိုတော့တော့အတိုင်းတာတော့ဖြစ်ပညာတော့ကြာနေမှာဖြစ်တယ်ဘာဖြစ်ပြောင်းလဲတော့ကြာနေကိုကဘယ်လိုပြင်းရတော့မသိဘူးเนาะမအပြင်းသားရတော့လူတိရပေါ့အဲအဲ့လိုမျိုးပဲကိုကတော့ခင်ယူထားပါတယ်တော်တော်ပြင်းများတော့ရိုက်လာတဲ့နှစ်တည်းလည်းနဲတော့မနေဘူးပေါ့เนาะအဲ့လိုမျိုးအဆက်အသွယ်အရန်ပြတ်သွားတဲ့ဟာမျိုးတော့မရှိပါဘူးညီမတောင်းလျှောက်ရိုက်နေပါတယ်ဟုတ်ဟုတ်ကိုကချောက်သွားတယ်ရှင်အရင်တော့ကတော့ဟိုရိုက်ရတဲ့ကားတွေမှန်သမျှကကောနာပြောဆိုပေါ့ပေါ့ပါပါလေးတွေပဲပေါ့နော်အကုန်လုံးပါကြတယ်တက္ကသိုလ်မှာတော့ဘာတော့အဲ့လိုမျိုးဟောပါတကယ်ချင်းခံပေါ့အခုရိုက်ရတာတွေတော်တော်များဦးထွက်သွားတဲ့ကားတွေဆိုရင်အတောက်ပါဆုံးလေးအလင်းမင်းညာအတောက်ပါဆုံးလေးဆိုလို့ရှိရင်ဒါနန်းစုအမေလောက်ရတယ်အဲအောင်ရည်ချမ်းရဲ့ညောက်ခမလောက်ရတယ်နောက်ရှေ့မှာဆိုလဲချိုကားစိတ်သက်ချစ်တခွတ်တော့အဲ့လိုမျိုးဟာတွေဆိုလဲရောက်ခမတို့အမေတို့အခုကအမေဇယုတ်ကာရိုက်တာတွေအတော်ဇယုတ်ကာရိုက်တာတွေအမဇယုတ်ကာရိုက်တာတွေကိုတော်တော်များလောက်ရတာပေါ့ဇက်ကောင်တစ်ခုဖြစ်သွားတာပေါ့เนาะ character တစ်ခုကိုတိတိကျကျပေးတဲ့အတွက်ကြောင့်မို့လို့အရင်ကတည်းကစားလို့ရှိရင်တော့စူးစမ်းအထောက်မှုကပို့ပြီးတော့လောက်ရပါတယ်ရှင်ဟို MMN တော့ဟိုပေါ့เนาะအင်းနေနေ40ကျော်ပြီပေါ့เนาะကိုယ့်ရဲ့အသက်လည်း40ကျော်ကို့မှာလည်းသမီးလေးတယောက်ရှိရဲ့ဆိုတော့အဲဟိုကိုကဟိုဘယ်လိုပြောမလဲသူ့နေရာလည်းပါတယ်ပေါ့ကလေးလို့ကိုကနေနေလို့တာ MMN တော့ကိုလည်းမိခင်တယောက်ဖြစ်နေပြီဆိုတဲ့အတွက်ကြောင့်စောတယ်တော့လည်းမရှိပါဘူးဟိုတချို့တွေကတော့စောတယ်ဆိုတာကကျွန်တော်ကပြောသူတငယ်ချင်းနေနဲ့ဟိုတွေ့လာတဲ့အခါမှာသူတို့ရဲ့အမေဖြစ်သွားတဲ့အခါကျတော့အဲ့လိုမျိုးလေးဖြစ်တာပေါ့အဲ့အခါမှာကိုယ့်ရဲ့အပြင်စင်လေးတွေတော့သူတို့ကဟို change just လောက်ရတာပေါ့နော်ကိုယ်တွေက change just လောက်မှတာလေမအေးနဲ့တမီးဆိုတဲ့ character ပြည်ပြင်မှာပေါ့အခုဆိုလို့ရှိရင်နန်းစုဦးနဲ့ဆိုလဲထွက်သွားပြီသူနဲ့ဆိုလို့ရှိရင်သူ့ရဲ့အမေပေါ့နော်ပြီးလို့ရှိရင်ခင်ဝင်းဝါနဲ့ဆိုရင်သူ့ရဲ့အတော်ပေါ့သူတို့ကတော့ပြောတာပေါ့နော်သူတို့အနေနဲ့ဟိုဘယ်လိုပြောမလဲသူတို့အနေနဲ့ကကြတော့ feeling ကကြတော့သူတို့ခံစားလို့မရသေးဘူးပေါ့နော်ဒါကိုယ့်ရဲ့အမေတို့အတော်တို့ဆိုပေမဲ့လေဒါပေမဲ့ကိုယ့်ကိုပေးလာတဲ့ဇယုတ်ပေါ်မှာတော့အတက်နိုင်ဆုံးဘယ်လိုအမေအဖြစ်တရုပ်ဆောင်ပါတယ်ဟိုပြီးတော့ကိုကနာပြောဆိုအတော်ပေါ့နော်အတော်ဆိုလဲအတော်ပေါ့အဲပြီးတော့ကိုကနာပြောလို့အေဂျင့်မောင်လို့စုထက်တို့အဲမင်းသမီးအစ်စ်လေးတွေရဲ့အမေပေါ့နော်အများကြီးရှိပါတယ်သူတို့တွေရဲ့အမေတွေအများကြီးလောက်ထားတယ်အခုလာကလန်းနာလည်းရှိရဲဟိုပါပေါ့ဟို series အတွက်အတူလေးတွေအဲ့ဒီမှာဆိုလို့ရှိရင် mini series လေးတွေမှာလည်းအမေပဲမင်းသားအစ်စ်မင်းသမီးအစ်စ်လေးတွေရဲ့အမေ
အမထင်အခုတော့မထင်ကြတော့ပါဘူးအရင်တော့ကြတော့ဘယ်လိုဖြစ်တာလဲဆိုတော့ဒါဒီသမီးပါလို့ချပြရင်တော့မယုံကြတာလေမယုံတော့ဆိုတော့အပြင်ပြိတ္တတာမဟုတ်ကိုယ့်ရဲ့အတုပညာမတော်မအချင်းချင်းတော့ဒါသမီးလေးသမီးရှိရဲဆိုတော့သူကဒါသက်သက်တယ်မလားအကိုရဲ့သမီးအဲ့လိုမျိုးသူကထင်နေတာအမှန်မှန်တော့မဟုတ်ပါဘူးသမီးအရင်မှသူစုံဦး15နှစ်တည်းရောက်ပြီပေါ့နော်ဟိုအင်းဒီတက်ကလည်းဦးစုံ43နှစ်မှရောက်နေပြီပေါ့နော်43နှစ်မှရောက်နေပြီဆိုတော့သမီးလေးတယောက်ရှိပါတယ်အဲ့အတွက်ကြောင့်မလို့ဟိုကိုကလည်းမိခင်တယောက်ဖြစ်တဲ့အတွက်ကြောင့်ကနားပြောသလိုမျိုးအရွယ်တွေတော့ကွာဟမှုရှိပေမဲ့တရုတ်ဆောင်တဲ့အခါမှာတော့အဲ့ဒီလိုအရင်ကြီးစိတ်နေတာမျိုးတော့မရှိပါဘူးကိုကိုတိုင်ကလည်းကလေးမွေးရတဲ့မိခင်တယောက်ဆိုတော့အော်ခွေရတော့အော်ရေကျန်တဲ့တရုတ်ဆောင်ပြီဆိုလဲသူပြောတယ်တော့သမီးကိုလာတောင်းတယ်ဆိုရင်ရကမအောင်ကျွန်တော်ဝိုင်းလိုက်တော့မယ်ရကမအောင်ပဲကျွေလိုက်တော့မယ်ပေါ့နော်ပြီးလို့ရှိရင်ရည်ချင်တာပေါ့နော်အဲ့လိုမျိုးတွေတော့ရှိရယ်ကိုရီးယားတော့အဲ့လိုမနေကိုတီးထားရတာပေါ့တခါကျရင်ရည်ချင်နေရယ်အဲ့လိုကိုနဲ့အရင်ရင်းကြီးရဲ့မင်းသားမင်းသမီးကြတော့လေရည်ချင်တာပေါ့နော်ဟိုနန်းစုဦးနန်းစုလည်းအဲ့ဒီလိုပဲကိုက flow အစားမအေးလို့တွေပြောရတာပေါ့နော်အဲ့လိုမျိုးလေးတွေပေါ့အခုချိန်ထိအင်းဒီလိုစားရိုက်ကြရအောင်ဟိုမထင်မရှားဘွားတွေကနေပြီးတော့အခုချိန်ထိအားပေးတဲ့ပြိသက်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ဦးရှင်းဆက်ပြီးလဲအင်းဒီကဟိုစကားတွေအများကြီးရိုက်ထားပါတယ်အဲ့အားလေးတွေအဲ့ကားလေးတွေကိုကြည့်ပြီးတော့ဝေဖန်ပြီးတော့အကြံပေးကြပါအောင်လို့ပြောချင်ပါတယ်ရှင့်